မက္ကဆီကိုဆိုအာအနေနဲ့အမေရိကန်နိုင်ငံရဲ့ရွှေပြောင်းအခြေချသူတွေဝင်ရောက်မှုကိုတားဆီးခြင်းမပြုပါကလာမယ့်တစ်ပတ်အတွင်းအမေရိကန်မက္ကဆီကိုနယ်စပ်ကိုပိတ်ပစ်သွားမယ်လို့သမ္မတဒေါ်နယ်ထရန့်ကချင်းချောက်ပြောဆိုလိုက်ပါတယ်။ဒါဟာတန်းနဲ့ရှိတဲ့နယ်စပ်ကိုတရားဝင်ဖျက်ဆီးနေသူတွေနဲ့ဒေါ်လာဘီလီယံပေါင်းများစွာကုန်သွယ်မှုတွေကိုထိခိုက်စေပွဲရှိနေတာလည်းဖြစ်ပါတယ်။နောက်တစ်ပတ်ထဲမှာနယ်စပ်ကိုပိတ်ထားဖို့ဖြစ်နိုင်ခြေအတော်လေးများပါတယ်။အဲ့ဒီလိုလုပ်ဖို့ကျွန်တော်အတွက်ပြဿနာမရှိဘူးလို့ဖလော်ရီဒါပြည်နယ်မာအလာကိုအပန်းဖြေစခန်းကိုရောက်ရှိနေတဲ့သမရထရန့်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။သမရထရန့်ဟာသူ့ရဲ့သမရတတန်းနှစ်နှစ်အတွင်းအမေရိကန်မက္ကဆီကိုနယ်စပ်ကိုပိတ်ပစ်မယ်လို့အကြိမ်ကြိမ်ပြောဆိုခဲ့ပြီးပေမဲ့အမှန်တကယ်လုံဆောင်ခဲ့ခြင်းမရှိပါဘူး။ဒါပေမဲ့ဒီတစ်ချိန်မှာတော့အမေရိကန်အစိုးရကမက္ကဆီကိုနိုင်ငံကိုဖျက်ပြီးခီးနေလာတဲ့ဗဟိုအမေရိကနိုင်ငံတွေကခိုးလုံငွေတောင်းခံသူတွေအလွန်အမင်းများပြားလာမှုကိုထိန်းချုပ်နိုင်ဖို့ရုံးကန်နေရာကြောင်းပြောဆိုထားပါတယ်။အမိမြေလုံခြုံရေးဌာနတာဝန်ရှိသူတွေကလည်း၎င်းတို့ဌာနအနေနဲ့တရားဝင်နေဆက်ဖြတ်ကျော်ရေးဂိတ်တွေမှာစုပြုံရောက်ရှိနေတဲ့ခလုံငွေတောင်းခံသူတွေနဲ့ပတ်သက်ပြီးဆောင်ရွက်မှုတွေကိုအကူအညီပေးဖို့နေဆက်လုံခြုံရေးတပ်ဖွဲ့ဝင်850ကိုနေရာချွေးပြောင်းမှုကြောင့်မက္ကဆီကိုနယ်စပ်မှာရင်သွားလာမှုတွေကြန့်ကြာသွားနိုင်တယ်လို့သတိပေးထားပါတယ်။ဒါ့အပြင်အခုလမှာတရားမဝင်ဝင်ရောက်လာသူတွေကိုဖမ်းဆီးမှုဟာတသိန်းနီးပါးရှိလာမှာဖြစ်ပြီးအောက်ခွန်နဲ့နေဆက်လုံခြုံရေးတပ်ဖွဲ့ကစီစဉ်ထားတဲ့ထိန်းသိမ်းရေးစခန်းတွေမှာဖြေပြောင်းချေကြကလေးငယ်4,800ထိရှိနေကြောင်းလဲ၎င်းကကွန်ကရစ်ထံတင်ပြထားတယ်လို့သိရပါတယ်။သမရထွန်းကနေဆက်တချောက်မှာရှိတဲ့စိတ်ကန်းတွေကိုပိတ်ပစ်ဖို့စဉ်းစားနေတယ်လို့ပြောဆိုခဲ့တာကြောင့်လဲအမေရိကန်နဲ့မက္ကဆီကိုနိုင်ငံအကြားအပြန်အလှန်ကုန်စည်ပို့ဆောင်မှုတွေကိုထိခိုက်စေပွဲရှိနေပါတယ်။အမေရိကန်ဆိုရရဲ့ကိန်းဂဏန်းတွေကမက္ကဆီကိုနိုင်ငံဟာအမေရိကန်ရဲ့တတိယအကြီးဆုံးကုန်သွယ်ဘက်နိုင်ငံဖြစ်ကနေဆက်ကိုဖျက်ပြီးအပြန်အလှန်ကုန်စည်စီးဆင်းမှုဟာဒေါ်လာ959.6 ဘီလီယံထိရှိနေတယ်လို့သိရပါတယ်။ဒါကြောင့်သမရထရအနေနဲ့မက္ကဆီကိုနဲ့ကုန်သွယ်မှုတွေကိုပိတ်ပင်တားဆီးမှုတွေလှုပ်ဆောင်မှာကအမေရိကန်ရဲ့စီးပွားရေးကိုတိတိကျကျထိခိုက်စေနိုင်တယ်လို့သိရပါတယ်။